찬양 이거 하나님의 지도에 있어. 예수가 뛰고 지내세요. 빠른 예수가 뛰고 지내세요. ရှိပါတယ်ခြေတော်မိတ်ဆွေဒီလောကမှာရှာကြည့်လိုက်ပါကောင်းကင်အောင်မြေကြီးထိုမေတ္တာတော်ရှင်ကယေရှုတပါးပဲတင့်ကိုလူရီယာမေတ္တာမထားနိုင်တော့ဟာလည်းပဲယေရှုကတော့တင့်ကိုမေတ္တာထားနေဆေဖြစ်ပါတယ်ခြေတော်မိတ်ဆွေဟာလေလုယာဆက်လက်ပြီးတော့ကျွန်တော်ကိုယ်ရအောင်ထိုမေတ္တာရှင်ကလေကျွန်တော်ကိုထားခဲ့ပြီးတော့မှဘုရားကြောင့်ပါပဲရှိပြီးတော့မှအပြစ်မှမရှိတော့ပဲဘုရားမဟုတ်ပါဘူးခြေတော်မိတ
ချစ်တော်မိတ်ဆွေတို့ဘုရားတည်တည်တဲ့သူရှိတယ်ဖြစ်တယ်တို့ဘုရားရှင်ရဲ့စကားပြောရအောင်တို့ဘုရားရှင်ဒီမှာလှူဆန်းနေတဲ့ဝိညာဉ်တော်ဝိညာဉ်တော်ရဲ့စကားပြောမယ်နှလုံးသားထဲရဲ့ပြောရအောင်တို့ဘုရားရှင်ကျွန်တော်ကိုထားခဲ့ဘုရားဖြစ်ထားတယ်ဘုရားမဟုတ်ပါဘူး
Hallelujah. Chúng ta đều xin ông một đó, Emmanuel Pia, nam ta yêu bông chi vậy? Hallelujah. Tara, the king is no intention.
Selebino to bone disojimare, Tama Kusumetino credo te nilo minia bare, Kuna Jansatima patore, a chelle de pibare. Thank you.
땅 목사 신경 TV 봐. 아멘.
chimwanabare. Anari le alon piao dababi. Chama chingu ro baby pitao jao jesu. Hallelujah. Imagine the diao si demo ana yoga alon piao bilo gunongale chimwanabare. Can you go beluware? A geno ana yoga piao bilo can you ba? Amen. Amen. Yo, piao bilo can you lay ba? Amen. Now you need to know celebrate. Yeshu janda atashine so chine celebrate go no chimaya. Amen. Hallelujah. Hallelujah. Yeshu jauda pyaumachin,
ကိုယ်တော်ပြုတော်မူသောအရာအတွက်ကျေးဇူးတင်တယ်။လူပြည့်မမြင်နားပြည့်မကျစိတ်နှလုံးနဲ့မကြံစည်ရသေးသောအရာကိုယ်တော်ပြင်ကားတဲ့အရာအတွက်ကိုယ်တော်ကျေးဇူးတင်တယ်။ကိုယ်တော်နာမတော်ဒီကပါဆက်ဆက်ပုံကြည်ပါစေသော။ဟာလေလုယာ။ကိုယ်တော်ကျေးဇူးတင်တယ်ကိုယ်တော်ကျေးဇူးတင်တယ်။ယေရှုနာမ၌ကျေးဇူးတင်ပါတယ်ဖာ။အာမင်။အားလုံးထိုင်နေပါပြီ။ကျေးဇူးတင်တယ်။မျိုးစေ့အဖွဲ့ကိုအထူးပဲ